အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာ grade 9တင်ချာတင်ယူတဲ့လေ့လာရတဲ့သူတွေအတွက်အခန်း2က 2.2 ရဲ့ကျွန်တော်တို့ဒီပုဒ်စာကိုလေ့လာချင်တယ်နော်အဲဆဝိုင်းပုဒ်စာပေါ့နော်ဆဝိုင်းပုဒ်စာမှာဝန်ဖြန့်မြင်းတွေလည်းရှိစီကန့်တွေလည်းရှိနောက်လေးကျိုးတွေလည်းရှိအဲ့ဒီမှာမဟောရီတောင် winding ရဟောရီ x တိကရီရရှာနိုင်တာဒီတောင်ပေးထားတယ် 32 ဒီဂရီဒါက 20h တိကရီအဲ့ဒီနေ h နဲ့ y ကိုရှာနိုင်တာပေါ့နော်ဟောပြီးကျွန်တော် h ကိုစပြီးရှာ h ဒီဂရီကိုစပြီးရှာ x ဒီဂရီကိုရဖို့အတွက်ဆိုရင်ဒီနားအထောက်ကိုတိပါရဘယ်လိုရှာမှာလဲဆိုဒီနားအထောက်ကိုတိရင်ဒီနားအထောက်ရင်ဒီတောင်ရင်ပေါင်းလိုက်ဟောဒီ x ဒီဂရီရတယ်နော်ဒါဆိုရင် x ဒီဂရီရှာဖို့အတွက်ဆိုရင်ဒီတောင်ကိုအရင်ရှာနော်ဒီတောင်ကိုဘယ်လိုရှာမလဲဆိုတော့ဒီနားအထောက် angle e ပေါ့သူ့ကိုဒါနဲ့လှမ်းချက် 20h ဒီဂရီနဲ့ဒီဆဝိုင်းတစ်ခုမှာအဝန်းပိုင်းတစ်ခုကနေပြီးတော့ခန်ဆောင်ထားတဲ့နော်ဒီတောင်နှစ်တောင်ဝန်းထီတောင်နှစ်တောင်တူတယ်ပေါ့နော်အဲ့ရန်နဲ့ရှာဟောပြီးပြီးတဲ့အခါမှာကျွန်တော်တို့က y ဒီဂရီကိုရှာဖို့အတွက်ဒီနားအထောက်ရှာဒီနားအထောက်ကိုဘယ်လိုရှာမလဲဆိုတော့ဒီဆောစောကကျွန်တော်တို့ရှာလိုက်တဲ့ h ဒီဂရီနဲ့ချိန်လိုက် h ဒီဂရီကိုရှာခဲ့တဲ့အတွက်ကြောင့်ဒီနားအထောက်ကလည်းအဲ့ဒီဒီနဲ့တံမို့တူပဲဒါဆိုရင်3ခံရင်အတွင်းတော့3တော့ကောင်းရင်လည်းကျွန်တော်တို့ဒီ y ဒီဂရီကိုရှာလို့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အားလိုက်ဖြစ်တယ်ဟုတ်ပြီကျွန်တော်တို့စပြီးတော့တော်တော့အဲ့တော့ကျွန်တော်ဒီနားအတော့ကိုကျွန်တော် alpha လို့နာမည်ပေးလိုက်ဒီတော့နော်ဟုတ်ပြီအဲ့တော့ကျွန်တော်အပြင်မှာပုံရံလေးဆွဲပြနော်ပုံရံလေးဆွဲပြပုံရံလေးဒီမှာဆွဲလိုက်ပါနော်ဟုတ်ပြီဒီလိုနော်အင်းရပုံစံလေးပေါ့နော်ဟုတ်ဒါအကြောင်းသားတွေမြင်အောင်လို့ဒါက E ပေါ့နော်ဒါက C ဒါက B ဒါက D ပေါ့နော် horizon alpha က horizon 20h ဒီကနေကတူဘာလို့လဲဆိုတော့အဲ့ဒီတောင်နှစ်တောင်ကို horizon အဝန်းပိုင်း xp ရရနေပြီးတော့ standard လောက်ထားတယ်ခံဆောင်ထားလို့ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာရေးအောင် alpha equal to 20h ဒီကနေဆိုပြီးတော့reason ဘာရေးမလဲဆိုမြန်မာလိုပဲရေးရမှာမြန်မာတော့เนาะ x เนาะဒီလဲဆိုတော့ xpd ပေါ့เนาะ sorry เนาะ xpd အဝန်းပိုင်း pd ကခံဆောင်ထားတဲ့တောင်းညာ xpd ကခံဆောင်ထားတော့တောင်းညာเนาะအဲ့ဒီကြီးလိုက်เนาะအဝန်းပိုင်း pd ကနေပြီးတော့ခံဆောင်ထားတဲ့တောင်းဟုတ်ပြီနောက်တစ်ခု alpha ရပြီဆိုတော့အဲ့ဒီ alpha ရဲ့ 32 ရဲ့ပေါင်းရင် x ရတယ်ဒါဆိုဒီမှာရအောင် x ဒီဂရီကိုလို့ခြင်းရင် alpha plus 32 ဒီဂရီဒါ3ခံရဲ့အပြင်နောက် theory နဲ့တွက်လိုက်သူ့ရဲ့ပုံရံလေးကဒီလိုလေးပေါ့ဗျာဒီလိုလေးဒီလိုလေးပေါ့ဒါက e ပေါ့ဗျာဒီမှာက e ဟာဒီမှာ x ဒီဂရီနော်အဲဒီမှာ alpha ရှိတယ်ဒီမှာက32ရှိတယ်ဒါဆိုရင် x ဒီဂရီကိုလို့ရင် 32 ရဲ့ alpha ရဲ့ပေါင်းဟုတ်ပြီနော်ဒါဆိုရင်ဒီမှာ reason ရင်းရင်ဘာရေးမလဲဆိုတော့3ခံရဲ့အပြင်တော့ညာအပြင်တော့ညာ x ဒီဂရီကိုလို့ရင်ဒီတော့နှစ်တော့ပေါင်းပြရတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ alpha ကိုအစားသင်းလိုက်ပြီ 20h ဒီဂရီ plus 32ဒီဂရီဒါဆိုရင်x ဒီဂရီတန်လို့ရဘယ်လောက်လဲဆိုတော့60ဒီဂရီဖြစ်ပါ60ဟုတ်ပြီနော် x ဒီဂရီက60ဒီဂရီဆိုပြီးတော့ရတာဟုတ်ပြီ y ရှာဖို့အတွက်ဒီနားအထောက်ကိုနာမည်ပေးမယ်နော်အဲဒီနားအထောက်ကိုဒီမှာသီတာလေးဆိုပြီးနာမည်ပေးလိုက်အဲတော့သီတာရဲ့ x ဒီဂရီရဲ့တူတယ်နော်သီတာရဲ့ x ဒီဂရီတူတယ်ဘာလို့လဲဒီမှာဒီပုံမှာပဲထည့်လိုက်တော့မယ်နော်ဒီကဒီနားတော့ x x ဒီဂရီတိရရဲ့ x ဒီဂရီရဲ့တူပဲဘာလို့လဲဆိုတော့အဝန်းပိုင်းတစ်ခုကနေခံဆောင်လာတာ test point ရဆိုတော့ q 3 point ပါเนาะအဲ့ဒီမှာမရေးမလဲဆိုတော့ x ဘယ်သူကနေခံဆောင်မလဲဒီကကြတော့ horizon ac ကနေခံဆောင်မှာပုံရံပါဆိုဒီတော့နှစ်တောင်ကျတော့ဒီဘက်ကနေခံဆောင်ဒီတော့နှစ်တောင်ဒီဘက်အဝန်းပိုင်းကြီးကနေခံဆောင်เนาะ minor x လေးဟုတ်ပြီเนาะ x ဘယ်သူကနေခံဆောင်လာလဲ ac အဝန်းပိုင်း ac ကเนาะခံဆောင်ထားတော့တောင်များ
ဟုတ်ပြီအဲ့ဒါဆိုရင်ဒီ AC အဝန်းပိုင်းလေးကနေပြီးတော့ကန်ဆယ်ထားတဲ့အတွက်ကြောင့်လို့ခေါ်ရည်ဒီရနဲ့ X delay ရတူပါတော့နော်ဟုတ်ပြီဒါဆိုအပေါ်မှာ X delay ကို60ဆိုပြီးတော့ရှာခဲ့ဒါဆိုရင်အောက်မှာဟိုကြောင့်တီယာလေးရတယ်ဘလောက်လဲ60 degree အဲ့တော့ကျွန်တော်တို့တီယာကိုရပြီအပေါ်မှာ alpha လေးရှာခဲ့ပြီဆိုတော့သတိကံရအတွင်းအောင်သုံးအောင်ပေါင်းခြင်းညာ Y delay ကိုရှာလို့ရနော်အဲ့တော့ဒီနားလေးမှာကက်ရှာ alpha plus theta plus ဒီလဲဆို y degree equal to 180 degree test for ရဆိုရင်တော့ theta က1ပေါ့နော် alpha က 28 degree plus theta ကဒီမှာရှာရတယ် 60 degree plus y degree is equal to 180 degree ဒါဆို y degree ကိုလို့ကျွန်တော် 180 degree တဲ့ကနေပြီးတော့ဒီနှစ်ခုပေါင်းရသွားမှာနော်ဘယ်လောက်လဲ 88degree ဒါဆိုရင်ဆိုကြောင့် y degree ရတယ်နော် y degree က92 degree ဆိုပြီးတော့ရဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ရှင်းမှာကျွန်တော်တို့သင်ခဲ့ရတဲ့ theorem တွေ correlation တွေအခြေခံပြီးတော့စာကိန်းနဲ့ပတ်သက်တဲ့ဉာဏ်စမ်းတစ်ပုဒ်ကိုလေ့လာလိုက်ခြင်းဖြစ်ပါတယ်